မင်္ဂလာပါတကယ်ချင်းတို့ရဲ့ဒီနေ့တော့မဟင်ကနောက်ထပ်ချက်နည်းတစ်မျိုးကိုပြပေးမယ်နော်ပထမအဆုံးကချက်ပြထားတဲ့မဟင်ကပုံစံကတော့ပုံမှန်ပဲမှုန်လို့စပလင်းတို့နဲ့ချက်တဲ့မဟင်ကဒါကတော့မရုပ်ကောင်းနဲ့ချက်တဲ့ပူပူဆက်ဆက်မဟင်ကမြင်ကောင်းမဟင်ကဟင်းရည်လေးချက်ကြရအောင်ဒီမှာငါတော့တီလာဗီယာအရင်ကလည်းချွတ်ထားတဲ့အယိုးလည်းမပါဘူးပေါ့နော်တုံးထားတယ်နောက်ပြီးတော့ထညက်အဓိကကသူကငရုတ်ကောင်းရဲ့စက်သွန်ပြူညံ့များရဲ့ချက်တာနော်အရန်ကိုလွယ်ပါတယ်ဒါငရုတ်ကောင်းနဲ့စက်သွန်ပြူကိုထောင်းထားတယ်စက်သွန်ပြူကြီးပဲဒီတိုင်းထောင်းထားတယ်ဂျင်းလည်းထောင်းထားတယ်နောက်ပြီးတော့စက်သွန်အနီကိုလည်းအစင်းနဲ့ဒါရိပ်ရိပ်လေးလှီထားတယ်ဒီချက်နည်းကအရန်ကိုရွှေရှင်နဲ့စားလို့လည်းအရန်ကောင်းပါတယ်နော်အခုငါးပြုတ်ဖို့အတွက်ရင်နွေးအိုးတင်ထားတယ်ပြီးတော့ဒီဟင်းချက်နည်းကကြတော့ပဲတို့ပဲမှုန်တို့လုံးဝမပါဘဲနဲ့စမှုန်နဲ့ပဲချက်မယ်မြင်မြင်ဆဆန်နဲ့လွယ်လွယ်ကူကူဖြစ်ပြီးတော့တကယ်ကိုပူပူဆက်ဆက်စားလို့အရင်ကောင်းတယ်နော်ပြီးလို့ရှိရင်ငပိစိတ်ကားလည်းထည့်မယ်စပလင်းထည့်စရာမလိုဘူးကျက်သွန်ဖြူပဲများများထည့်မယ်ကျက်သွန်အနီထည့်မယ်နောက်ပြီးတော့သူကဘဲဥကျက်ဥလို့ထည့်စားရင်လည်းမလိုက်ဖက်ဘူးဘဲဥကျက်ဥလည်းထည့်စရာမလိုဘူးနော်အခုဒီမှာရင်သွေးပွက်စုပြီးဆိုလို့ရှိရင်ပထမဦးဆုံးထည့်မှာကတော့ငပိစိမ့်စားဖြစ်တယ်နော် fish paste ကိုအရင်ဦးဆုံးထည့်လိုက်မယ်ဒါကငါးပြုတ်ဖို့အတွက်ကိုပြင်ဆင်နေတာပါနော်ပြီးရင်ထညက်ထည့်မယ်ထညက်ထည့်တာကဒါဘာမှအချုံမုံနေပါလေချားဟာလေးသုံးစရာမလိုတော့ဘူးအချိုလေးလေးပင်ပင်ကိုရမယ်နော်ပြီးလို့ရှိရင်တော့ငါ့ကိုထည့်မယ်ကိုကျမသုံးထားတာကကြတော့အရေခွန်လည်းမပါဘူးအယိုးလည်းမပါတဲ့အတွက်ကြောင့်မလို့ပြီးရင်ပြန်ပြီးနှွှဲရတာမျိုးရှုပ်တာလည်းမဖြစ်တော့ဘူးပေါ့နော်ဒီရန်ကိုလွယ်လွယ်ကူကူမြင်မြင်ဆန်ဆန်ချက်လို့ရတဲ့ဟင်းမှာဒီငါကလည်းရင်သွေးပွက်ဆူတယ်ဆိုရင်ပဲသူကနူးမှာပဲလေဆိုတော့မြန်လဲမြန်တယ်လွယ်လဲလွယ်တယ်ကဲအဲ့တော့သူ့ကိုအရင်ဦးဆုံးဒီမှာပြုတ်ထားမယ်ဒီနေ့ဘွက်ဆူလာပြီဆိုရင်ပဲငါးနူးနေပြီနော်ငါးနူးနေပြီဆိုလို့ရှိရင်ဒီငါးတွေကိုဆက်ထားလိုက်ရုံပဲပုံမှန်အခြားမဟင်းငါးတွေချက်တယ်ဆိုလို့ရှိရင်ဒီလိုနေရာမှာစပလင်မှာထည့်ပြီးတော့ပြုတ်တယ်အခုကကျွန်မစပလင်လုံးဝမထည့်တဲ့အတွက်ကြောင့်မလို့စပလင်လည်းမလိုဘူးထညက်နဲ့ငါးနဲ့ပဲပြုတ်မယ်နော်အဲ့တော့ဒီငါးကိုဆယ်ပြီးပြီဆိုရင်ဒီငါးတွေကိုခြေပေးရမယ်ပုံမှန်ချက်နေကြပုံစံအခြားမဟင်းကချက်ပုံတွေနဲ့စားရင်အများကြီးရိုးရှင်းနဲ့စားတဲ့အခါမှာပို့ပြီးတော့လည်းအရသာရှိတယ်လို့ပေါ့နော်ပဲတွေဘာတွေနဲ့စားရင်တစ်ခါတည်းအခမသိရင်တွေဘာတွေလည်းပြည့်တတ်တယ်ဒီလိုမျိုးချက်တာကတကယ်ကိုလွယ်တယ်လို့မျိုးစားတဲ့အခါမှာသူကငရုတ်ကောင်းနဲ့မှုန့်မှုန့်လေးနဲ့ဆိုတော့နော်အနံ့ရတယ်ဆိုရင်လည်းတရေရုံနေပြီဒီလိုချက်နည်းကဲဒီမှာအခုဒီငါးတွေကိုကိုကအကုန်လုံးချိန်မွသွားအောင်လို့ခြေပေးလိုက်မယ်အယိုးနှွေမထားတဲ့ငါးနဲ့ချက်တယ်ဆိုရင်တော့ဒီချိန်မှာတော့နည်းနည်းလေးလှုပ်ရှုပ်မယ်နော်ငါးကိုအရင်ကချွတ်ရမယ်အယိုးနှွေပေးရမယ်ပေါ့နော်အခုကျမကတော့ဘာမှမပါတဲ့အတွက်ကြောင့်မလို့ဒီတိုင်းပဲစွန်းတဲ့အလွယ်တကူပဲခြေလိုက်တာပါနော်သူမွာသွားအောင်လို့စွန်းလေးနဲ့ဖိပြီးတော့ခြေပေးမယ်ပြီးပြီဆိုလို့ရှိရင်ဒီငါးလေးခြေတို့ပေါ့နော်ကိုယ်စိတ်တိုင်းကြနေထားရောက်ပြီဆိုလို့ရှိရင်စွန်းတာတော့ပြုတ်ထားတဲ့ငါးပြုတ်ရည်မှာကထညက်ကိုတုံးထားတဲ့အတွက်ကြောင့်မလို့အယိုးတော့မပါဘူးဒါပေမဲ့ထညက်တုံးထားတဲ့အတွက်ကြောင့်မလို့အောင်အမိုက်ရှိနေနိုင်တယ်ဒါကြောင့်မလို့အပေါ်အရေးကြီးလေးကိုစစ်ပြီးတော့ယူလိုက်မယ်ဒါငါးပြုတ်ထားတဲ့ရည်ပေါ့နော်တကယ်လို့ကိုမရေစစ်ရှိတယ်ဆိုရင်ရေစစ်နဲ့စစ်တော့ပို့ပြီးတော့စိတ်ချရတယ်ဒါပေမဲ့ကျွန်မမရှိတဲ့အတွက်ကြောင့်မလို့အပေါ်ရေးကြီးပဲဒီလိုမျိုးရှူထားလိုက်ပြီးတော့အောက်အနေတွေအကုန်လုံးကိုလွတ်ပြစ်လိုက်မယ်ဆိုရင်အခုဒီမှာပြင်ဆင်ထားတာတွေကအားလုံးအဆင်သင့်ဖြစ်နေပြီဆိုရင်ငါ့ကိုစီတပ်ဖို့ပဲစာလုပ်လိုက်ကြပြီပေါ့နော်ဘာလို့ဆိုတော့ကျွန်မဒီမှာစက်သွန်ပြူစက်သွန်အနီချင်းအားလုံးအဆင်သင့်ထောင်းထားပြီဆိုတော့အခုစီစတပ်မယ်ဒီချက်တဲ့ပုံစံကြီးရလေကိုအိမ်မှာဘာမှအဆင်သင့်ပေါ့နော်စပလင်းနေမရှိဘူးပဲမရှိဘူးအဲ့လိုမျိုးဆိုရင်တော့မှအတွေ့တကူထားချက်လို့ရတယ်နီးပါနော်
ကဲအခုစီပူလာပြီဆိုရင်ပထမအဦးဆုံးဂျင်းထည့်မယ်ပြီးရင်ကြက်သွန်ပြူထောင်းထားတာထည့်မယ်ငရုတ်ကောင်းတဲ့ကြက်သွန်ပြူနဲ့ရောထောင်းထားတဲ့ဥစ္စာကိုတော့မထည့်သေးဘူးเนาะဒါရိုးရိုးကြက်သွန်ပြူထောင်းထားတာကိုပဲထည့်မယ်ငရုတ်ကောင်းတဲ့ကြက်သွန်ပြူကနှောင်းပါအဓိကသူကကြက်သွန်ပြူကိုမြများသုံးရတဲ့ချက်နည်းပေါ့เนาะပြီးပြီဆိုလို့ရှိရင်ဒါကြက်သွန်ပြူနဲ့ဂျင်းနဲ့ထည့်ထားပြီးတော့သူဒီလိုခဏလေးနေပြီဆိုလို့ရှိရင်တော့အရာအတွက်စနစ်မှုတ်ကိုထည့်မယ်ပြီးပြီဆိုရင်ဒါကတော့ကြက်သွန်အနီးရိပ်ရိပ်ခီးထားပြီးတော့နှုတ်နှုတ်ဆင်းထားတာပေါ့နော်သူကိုထည့်မယ်သူတို့ကိုစီတက်ရအောင်ကြက်သွန်နေထွေးလေးဖြစ်သွားတဲ့အထိလုံးသွားတဲ့အထိပေါ့နော်ကျမတို့စိတ်ရှိရှိနဲ့စီတက်ပေးရအောင်ဒီဥစ္စာကအယောင်တင်မှုန့်ကိုလည်းမသုံးဘူးเนาะစနွေးမှုန့်ကိုပဲသုံးမယ်အခုစနွေးထပ်ထည့်မယ်အယောင်ဝဝလေးရအောင်လို့ပုံမှန်ချက်နေကြမဟင်းကနဲ့ကွဲပြားတယ်သူကစပယ်လင်မလို့ဘူးပဲမလို့ဘူးနောက်ပြီးတော့အယောင်တင်မှုန့်တွေပါတယ်မလို့အပ်ဘူးစနွေးနဲ့ကြက်သွန်ဖြူနဲ့ဂျင်းနဲ့ကြက်သွန်အနီနဲ့သူတို့ကောင်းကောင်းသမဝအောင်စီတက်ပေးမယ်သူတို့ဒီကြက်သွန်နေထွေးလေးဖြစ်သွားအောင်လို့အထိနွမ်းသွားတဲ့အထိစောင့်ပြီးတော့စီတက်ပေးမယ်အခုလိုအနေထားမျိုးပေါ့နော်ကြက်သွန်တွေကနူးလာပြီးဤသွားပြီးဆိုလို့ရှိရင်ဒါစီတက်ထားတဲ့ဟာကရပြီနော်ကြက်သွန်စီတက်ထားတာကရပြီဆိုလို့ရှိရင်စနရုံးကငါးမှွေထားတဲ့ဥစ္စာပေါ့နော်ငါးခြေထားတဲ့ဟာကိုအဲ့ဒါကိုထည့်လို့ရပြီထည့်ပြီးဆိုလို့ရှိရင်လေဒီငါးနဲ့စနစီတက်ထားတဲ့ကြက်သွန်ပြူတွေဂျင်းတွေကြက်သွန်အနီတွေစနွင်းတွေပေါ့နော်ဒါနဲ့ငါးနဲ့အကုန်လုံးလုံးသွားတဲ့အထိပေါ့နော်ကျမတို့မှွေပေးနေမယ်စစ်တပ်ပေးနေမယ်သူ့ကိုကောင်းကောင်းလေးလုံးထွေးသွားတဲ့အထီကိုကျမတို့ထားမယ်ဘာဖြစ်လို့ဆိုတော့ဒီငါးပြုတ်တဲ့ဟာကိုထည့်လိုက်ပြီးဆိုလို့ရှိရင်စွမ်းနာတော့ကပြုတ်ထားတဲ့ရေတွေရှိနေသေးတဲ့အတွက်သူကနည်းနည်းလေးရေထွက်လာတာမျိုးတွေဖြစ်တတ်တယ်ဆိုတော့ပြန်ပြီးတော့ခြောက်ပြီးတော့ပေါ့နော်လုံးသွားတဲ့အထီကိုကောင်းကောင်းလေးမှွေပေးမယ်ဒါမှဘာဖြစ်လို့လဲဆိုတော့ဒီကြက်သွန်ဖြူနဲ့ငါးနဲ့ရဲ့မှွေးလာတဲ့အနှံ့ပေါ့နော်အဲ့ဒီရဲ့အနှံ့ကိုရလာအောင်လို့ကျမတို့ကောင်းကောင်းလေးမှွေပြီးတော့လုံးပေးမယ်သူကဒီလိုထည့်တဲ့အချိန်မှာဆိုရင်ဒီလိုမျိုးဖွားဖွားကြီးပေါ့နော်ပုံစံဖြစ်နေအဲ့ဒီကနေပြီးတော့မှလုံးလုံးလေးဖြစ်သွားတဲ့အထီထွေးသွားတဲ့အထီကိုကောင်းကောင်းလေးစီတက်ပေးမယ်ဒါဆိုလို့ရှိရင်စီတက်နေရင်းနဲ့ကိုကျက်သွန်စိမ့်နဲ့လည်းမရတော့ဘူးငါးရဲ့အနှံ့ဘာမှလည်းမရှိတော့ဘဲနဲ့မှွေးတဲ့အနှံ့ဘက်ကိုရောက်လာမယ်နော်အခုငပြားရေးထည့်မယ်မဟင်းကတော့ငပြားရေးနဲ့မဟင်းကတော့တကယ်လိုက်ဖက်သူတို့ကအရသာလည်းလိုက်ဖက်သလိုအနှံ့လည်းလိုက်ဖက်တယ်ဒါကြောင့်မလို့အငံအတွက်ကိုစားကို short ထည့်ပြီးတော့ငပြားရေးကိုပို့ထည့်မယ်နော်အခုထည့်လိုက်တာကတော့ဟွန်တချီငါးမှုဖြစ်ပါတယ်ပြီးလို့ရှိရင်စားအနေငယ်ထည့်မယ်ပြီးရင်ဒီပါစနာတော့ထည့်ထားတဲ့အရာသားတွေနဲ့ငါးနဲ့လုံးသွားမယ်ငါးကလည်းပြန်ပြီးတော့ရေခြောက်သွားပြီးတော့ထွေးထွေးလေးဖြစ်သွားအောင်လို့အထီကိုကျမတို့ဖြတ်ပြီးတော့မှွေပေးမယ်အခုကကြက်သွန်ဖြူနဲ့ငါးနဲ့ရဲ့အနှံ့အရန်ကိုမှွေလာပြီပေါ့နော်ဒီမှာစီတွေလည်းမမြင်ရတော့ဘူးเนาะစနာတော်ကစီထည့်ထားတဲ့စီတွေလည်းမမြင်ရတော့ဘူးငါးနဲ့ဒါကောင်းကောင်းပဲသူတို့တွေဘာလို့တမသွားပြီဆိုတဲ့အနေထားကိုရောက်ပြီပေါ့နော်ဒါဆိုလို့ရှိရင်အခုကျမတို့မဟင်ကဟင်းကိုတဲဖို့အတွက်ပြင်လိုက်ကြရအောင်เนาะအခုဒီမှာကျမငါးကိုနှစ်လွှာပေါ့နော်တုံးထားတယ်အမှန်တကယ်ဆိုရင်အခုကျမချက်မဲ့အိုးနေဆိုလို့ရှိရင်တစ်လွှာလောက်ပဲလိုအပ်တယ်အဲ့တော့ကျမဒီစီတက်ထားတာကိုတဝက်ပဲခွဲပြီးတော့ထည့်လိုက်မယ်ဘာလို့ဆိုတော့ကျမချက်ပြမှာကအိုးသေးကိုပဲချက်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ငါးတွေအကုန်လုံးမထည့်ပြလိုက်ဘူးနော်တဝက်ပဲကျမတုံးမယ်
အခုဒီမှာရင်းနှီးပုတ်ပတ်စုပြီးဆိုလို့ရှိရင်အညုံဆုံးထည့်မှာကတော့ကြက်သွန်နီးဥကိုထည့်မယ်ဥအလုံးလေးတွေရရင်ဥလုံးလေးတွေထည့်ရင်ပိုကောင်းပါထည့်ရပိုကောင်းတာပေါ့နော်အခုဒီမှာတော့ကျမကြက်သွန်အနီးရနည်းနည်းလေးကြီးနေတဲ့အတွက်ကြောင့်မလို့လေးစိတ်ထားတယ်ပြီးပြီဆိုလို့ရှိရင်ဆွမ်းနာတော့ဟာဒါငါပြုတ်ရေးပေါ့နော်ထည့်လိုက်မယ်ရဲသူတို့ကိုပွက်ဆူလာတဲ့အထီကိုကျမတို့တည့်ပေးရအောင်နော်ခေါင်းကောင်းလေးပူပြီးတော့လုံးသွားတယ်မို့ပေါ့နော်ကဲအခုလိုမျိုးပွက်ဆူလာပြီပေါ့နော်ဆိုလို့ရှိရင်ဒီမှာစစ်သွန်နေနဲ့ငါးရေပြုတ်ရေးတွေနဲ့စွမ်းနာတော့ရေနွေးနဲ့ဒါကောင်းကောင်းသမသွားပြီဆိုရင်ငါးစီတထားတာကိုထည့်လိုက်ရုံပါပဲငါးစီတထားတာထည့်ပြီးပြီဆိုရင်လေသူတို့အရသာတွေအကုန်လုံးလုံးသွားဖို့အောင်လို့ကောင်းကောင်းပွက်ဆူသွားအောင်ပေါ့နော်ဆက်ပြီးတော့တည်ထားရမယ်ဆမ်မုတ်ကိုကြာတော့ကျွန်မ1 cup ထည့်တယ်ဒီချင်တဲ့ခွက်ပေါ့နော်အဲ့ချင်တဲ့ခက်နဲ့ဆိုလို့ရှိရင်1 cup အဲ့ဒီ1 cup ထည့်တယ်ဒါကတော့ရေပေါ့နော်ရေနဲ့ဆမ်မုတ်ကိုဖြော်ပေးမယ်ဒါကကျွန်မမှုေးတစ်စိတ်ကိုပဲတုံးထားတယ်မှုေးဆန်လှော်မှုတ်ပေါ့နော်တကယ်လို့မှုေးဆန်လှော်မှုတ်တပါးလေးဝယ်ရတာလေမလွယ်ကူဘူးဆိုလို့ရှိရင်ရိုးဆန်ကိုပဲပေါ့နော်ဥစားလှော်ပေးလိုက်ပါကိုကနဲ့ကိုပဲလှော်လို့ရပါတယ်အညိုရောင်တန်းသွားအောင်အနက်မှုေးသွားအောင်လှော်ပြီးပြီဆိုရင်တော့ညက်နေအောင်ပြန်ပြီးတော့ထောင်းတာမှုေးလို့ရှိရင်လည်း blender နဲ့ကြိတ်လိုက်ပေါ့နော်ဒါကဆမ်မုတ်အလွယ်တကူဝယ်လို့မရဘူးဆိုတော့လူတွေအတွက်ကိုပြောပြပေးတာဝယ်လို့ရတယ်ဆိုလို့ရှိရင်တော့ဒီကျွန်မအမှုေးတစ်စိတ်ကိုသုံးပါတယ်ဆမ်မုတ်ကိုဒါရေဖြော်ပြီးပြီဆိုလို့ရှိရင်လောက်ထည့်လိုက်ရုံပါပဲဒီဟာကပဲကြိတ်ရတာတွေပဲမှုန်နေဘာမှသုံးစရာမလိုဘဲနဲ့ဆန်မှုန်နေပဲပေါ့နော်ချက်ရတဲ့ဟင်းချက်နီးပါဒါမှဆန်မှုန်ကိုပဲတုံးပြီးတော့ချက်တယ်ဘာလို့ဆိုသူကဆန်လော်မှုန်နဲ့ငရုတ်ကောင်းဆန်လော်မှုန်ဝင်းကားလို့လည်းခေါ်ကြတယ်တချို့ကလည်းပူဆက်မဟင်းကားလို့လည်းခေါ်ကြတယ်အဲ့ဒီရဲ့ချက်နီးပါပဲနော်ဒါတွေအကုန်လုံးရောပြီးတော့ဒီမှာဆန်မှုန်ကိုထည့်ပြီးပြီဆိုလို့ရှိရင်တော့ဒီကောင်းကောင်းသမပွက်ဆူလာတဲ့အထီတည့်ထားတဲ့အချိန်မှာဇွန်းနဲ့တော့ဖေအောက်ခြေပေါ့နော်အိုးဖေအောက်ကိုအောက်ဆုံးခြေအထိရောက်အောင်လို့တော့ကောင်းကောင်းလေးခဏမှွေနေပေးဖို့လိုတယ်ပြစ်ထားလို့မရတော့ဘူးဆိုတော့သူကအောက်ခြေမှာသွားပြီးတော့ကတ်နေတဲ့အတွက်ပေါ့နော်အရသာအတွက်ဒါစားကိုနည်းနည်းထပ်ထည့်လိုက်တယ်ပြီးပြီဆိုလို့ရှိရင်တော့ဒါဟွန်တချီငါမှုန့်ထပ်ထည့်တယ်ဘာလို့ဆိုကျမတို့ရှည်ဒီအများကြီးပဲရောထားပြီးပြီဒါနော်ဟိုကမဟုတ်စားဖြစ်ဆိုတော့အရသာတွေကိုနောက်ကနေနဲ့ထပ်ပြီးတော့လိုက်ဖို့လိုတယ်ပြီးပြီဆိုရင်တော့ငပြရည်ထည့်လို့ရပြီဒီအချိန်မှာကိုကထည့်ရမှာစိုးရိမ်နေရတာအောင်မှန်းတတ်ဘူးဆိုရင်ပွက်ဆူသွားတဲ့အချိန်ကြတော့မှထည့်ရင်းမြည်ရင်းနေပဲပေါ့နော်မှန်းကြည့်ထည့်ဖို့ခက်တယ်ဆိုရင်အလိုနည်းနဲ့လည်းလုပ်လို့ရပါတယ်ပြီးပြီဆိုလို့ရှိရင်တော့ဒီမှာကြက်သွန်ဖြူတွေရဲ့နောက်ပြီးတော့ကြက်သွန်ဖြူနဲ့ငရုတ်ကောင်းပေါ့နော်ထောင်းထားတာငရုတ်ကောင်းကိုကြောက်လဲဒီမှာဒါငရုတ်ကောင်းမှုံကိုမသုံးဘူးနော်ကြက်သွန်ဖြူနဲ့ထောင်းတဲ့အချိန်မှာငရုတ်ကောင်းအစီပေါ့နော်အဲ့ဒါကိုကိုကနဲ့ကိုအိုးလေးထဲမှာလှော်လိုက်တယ်အရန်နဲ့မှုေးလာပြီဆိုတော့မှကြက်သွန်ဖြူနဲ့ရောပြီးတော့ထောင်းတယ်ဒါပို့ပြီးတော့မှုေးအောင်ပေါ့နော်အနက်မှုေးလေးရအောင်လို့ဆိုဒီကငရုတ်ကောင်းမဟင်းကားဖြစ်တဲ့အတွက်ကြောင့်ပေါ့နော်ငရုတ်ကောင်းကိုများများလေးသုံးပြီးတော့ချက်တဲ့ဟင်းကားပါနော်သူကစပက်လင်းကိုလည်းမတုံဘူးနှောက်ပြီးတော့ငပြောဦးလည်းလုံးဝမထည့်ဘူးငပြောဦးမထည့်ပဲနဲ့ကြက်သွန်နီးပဲများလေးနဲ့ပဲအချိုယူပြီးတော့ချက်တဲ့ဟင်းပုံစံမျိုးဖြစ်တယ်ပြီးတော့ကြက်ဦးလည်းလုံးဝမထည့်ဘူးကြက်ဦးထည့်လို့ရှိရင်လည်းသူကမလိုက်တော့ဘူးပေါ့နော်ဒါဘူးသီးကြော်နဲ့ဆိုလို့ရှိရင်လိုက်ဖက်တယ်ဘာလို့ဆိုပူဆက်တဲ့အတွက်ကြောင့်ဘူးသီးကြော်ချိုလေးနဲ့ဆိုပို့ပြီးတော့လိုက်ဖက်ပဲပြီးပြီဆိုလို့ရှိရင်ကောင်းကောင်းမွမ်းမွမ်းဆူလာပြီဒီချိန်မှာရတာကိုမြည်မယ်လိုအပ်တာကိုပြင်မယ်အားလုံးအဆင်ပြေသွားပြီဆိုရင်တော့နောက်ဆုံးမှာဒါငရုတ်ကောင်းမှုန့်ကိုထပ်ပြီးတော့ဖြူမယ်ပြောထားခဲ့ပြီးသလိုပဲတော့နော်ဒီကငရုတ်ကောင်းမှုဟင်းကဖြစ်တယ်ပူဆက်မှုဟင်းကဖြစ်တယ်နေလို့မကောင်းမှုဂရင်းပြတ်နေတဲ့အချိန်ဆိုရင်တော့တကယ်ကိုအရန်ကောင်းတယ်အိမ်မှာကတော့ညီမတို့ကဒီမှုဟင်းကပုံစံကိုပုံမှန်ချက်နေကြမှုဟင်းကပုံစံထက်တော့ပို့ပြီးတော့ကြိုက်တယ်ပေါ့နော်ရမ်းလဲလွယ်တယ်ရတာလည်းရှိပြီးသူကလိုက်ဖက်တာပို့ပြီးတော့လိုက်ဖက်တာညှက်ခောက်ဆွဲဖက်နော်ညှက်ခောက်ဆွဲဖက်နဲ့ပို့လိုက်ဖက်တယ်ဒါညှက်ခောက်ဆွဲဖက်ကလည်းကျမတို့ရှိမှာကဟိုဘယ်လိုခေါ်မလဲခောက်ဆွဲဟာ
ဘာမှပြလို့ညခောက်ဆွဲပတ်ဆိုပြီးတော့ဗောနော်ဝယ်ရတာမျိုးတိတ်မရှိဆိုတော့စံပြားခောက်ဆွဲဒီမှာတော့တရုတ်လူမျိုးတွေစံပြားခောက်ဆွဲပြုတ်တာတို့ကြော်တာတို့တွေမှာသုံးတဲ့စံပြားခောက်ဆွဲအထုပ်ကြီးတွေလာတာရှိတယ်သူကအဆိုပေါ့နော်အဲ့ဒီအကောင်ကိုလိုအပ်တဲ့ပုံစံကိုပြန်လှီးရတယ်လှီးပြီးလို့ရှိရင်ဒါမလှီးခင်မှာပေါင်းလာတယ်ပြန်ပြီးတော့ပေါင်းလိုက်ပြီးတော့မှလှီးရတာအဲ့လိုမျိုးကိုကြိုက်တဲ့ပုံစံပြန်လှီးရတာပေါ့နော်ဘာလို့ဆိုအလွယ်တကူညခောက်ဆွဲဘက်ကမရှိတဲ့ခါကျတော့ဘူးတီကလည်းဒီဟာဒီကမပေါ်သေးပြန်နော်ဘူးတီကျော်နဲ့တော့မပြတော့ဘဲနဲ့ဒီမှာပဲကျော်အစင်းစင်းရှိတာနဲ့ပဲပြလိုက်တယ်သူကတကယ်လိုက်ဖက်တာကျတော့ဘူးတီကျော်နဲ့ပို့ပြီးတော့လိုက်ဖက်တယ်ပူဆက်ကလေးနဲ့အရသာရှိတဲ့မဟင်းကချက်နီးအရန်လဲလွယ်တယ်နော်ဟင်းချက်ရတာစိမ့်နေဆိုတဲ့လူတွေအတွက်နောက်မှပို့လွယ်သေးတယ်ပြီးတော့နိုင်ငံသားမှာနေတဲ့လူတွေအတွက်လို့ဟိုစပယ်လင်ရှာလို့တွေ့ဖို့မလွယ်ဘူးတော့ဒီပဲမှုတ်နေပါတယ်အစင်းနဲ့ရှာဖို့မလွယ်ဘူးဆိုတဲ့လူတွေတော့အလွယ်တကူချက်စားလို့ရတဲ့ဂရင်းအရင်မိတ်စေတဲ့မဟင်းကချက်နီးအလွယ်ဆုံးနည်းကိုပဲပြပြထားပါပါအားလုံးကိုကျေးဇူးတင်ပါတယ်ကျမရဲ့ဘူးဆက်မဟင်းကလေးကိုလက်တွေ့ပဲချက်ပြီးတော့စားကြည့်လိုက်ပါအောင်နော်ညံ့ရတာရှိတာကိုတွေ့ပါလိမ့်မယ် like and share လုပ်ဖို့လည်းမမေ့ပါနဲ့ဟုတ်နော်ကျမရဲ့ page လေးကိုပိုင် website ဖြစ်တဲ့ choksu.com ကိုလည်းထားပြီးတော့ကြည့်ရှုအားပေးပေးပါအောင်နော်ကျမစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လည်းချမ်းမြေ့ကြပါစေရှင်